သူတို့လည်းသူတို့တင်ပေးတဲ့ဟွာလေးတွေလည်းမေးကြည့်ပါနော်သူတို့ဆရာနဲ့ဆရာလက်ကထွက်သွားတဲ့ကလေးတွေမှလည်းအကုန်မေးကြည့်လိုက်နော်ဆရာဆူလို့ဆဲလို့ဆရာကိုစောင့်မိကသွားတယ်တရားအောင်မှမရှိပါဘူးနော်ဆရာနဲ့ရဲရတယ်ပြောလို့ဆရာသူတို့ပညာအကုန်ပေးတာနော်ဒီနားမှမပြောနဲ့ဘူးခဏနေအောင်အိုက်တင်ခံလိုက်အောင်အဲ့တော့မင်းသူကကြည်နေပြီပြောဆရာကားရိုက်နေတဲ့အချိန်မှာဆရာအတန်ကိုအမြဲတမ်းလိုက်ပေးတာအကုန်လုံးကိုဒီလိုတောက်လျှောက်ကြည့်မင်းပြောဆိုတဲ့ဟာမျိုးမရှိဘူးစပြီးတဲပြီးဆိုငါပြောဆိုတဲ့နေရာမှာပြောတော့ငါ1 2 3 4အဲ့တိုင်မင်းနဲ့ရိုက်နေတာဘာဖြစ်လဲဆိုတော့ဂတာတီးလဲ1 2 3 4နဲ့ဒီရတာလေရီသင်ကိုက်အောင်ဟုတ်လားကားရိုက်တဲ့နေရာမှာလဲ1 2 3 4နဲ့ပဲတင်လာနော်ဘာကိုက်နေမှာဘာဖြစ်လဲဆိုတော့ဆရာရိုက်တဲ့ကားတွေဒီဆရာတို့ဟိုတော့ကြံမိုးတော့ဘာလို့ဆိုတာဒီဘာကြိုက်တဲ့အတွက် music ထည့်လိုက်တဲ့နေရာမှာအံဝင်ဝင်ကြဖြစ်တာเนาะဒီတကြံတချင်းလေးဘာတချင်းလေးဆိုတော့ဘာနဲ့ဆက်တယ်ဘာနဲ့ရိုက်ထားတာရှိတဲ့ခါကျတော့အဲ့ဒါလုတ်ပြီးတဲ့ခါမှာတချင်းထည့်လိုက်ရင်အံဝင်ဝင်ကြဖြစ်တယ်เนาะအဲ့ဒီဘာနဲ့ဆက်ထားတဲ့အတွက်ကြောင့် music ထည့်ရင်ကွက်တိဖြစ်တယ်အဲ့လိုဟာမျိုးတွေပေါ့ဒါတွေကဆရာဥတည်ဥရဲ့လက်မှာဟလာဆရာလည်းအများကြီးကြုံခံခဲ့တဲ့ခါကျတော့ဒီဟာတွေကလည်းဆရာအတွက်ဟိုပညာတရက်ပေါ့တတတအားရခဲ့တာရှစ်ကြိမ်မြောက်ဖြစ်သွားပြီပေါ့နော်အပတ်စဉ်တစ်လတစ်ခါဒီသင်္นานစင်မိုးလေးကိုဟိုစာတပိကိတ်ပေးတာနဲ့သူတို့ရဲ့အရေးချင်းကိုစစ်တဲ့ဇာလန်းတို့လေးတွေရိုက်ပြီးပရိသတ်ကောမီဒီယာရောခုနကတော့သူ့အကြောင်းသားတွေရဲ့မိဘတွေကိုချပြတဲ့ပွဲတွေဆရာအနေနဲ့ကတော့ဆရာတို့ဆရာမြင်ထဲမှာရှိထားပြီးသားပေါ့လေဒါပေမဲ့ကိုတဲ့အမြင်ဘလောက်ကျယ်သေးတယ်လဲဘလောက်ရှိသေးလဲဆိုတော့ဒီပရိသတ်နဲ့သူ့မိဘတွေအကုန်လုံးသူတို့ရဲ့လောက်ကင်လောက်ကင်နေတဲ့ဟောကူကြိုးစားနေတဲ့တယုတ်ဆောင်နေတဲ့အဲ့ဒီဇကားလေးကိုအယုတ်ကိုတခါတည်းဒီပိတ်ကားပေါ်မှာမြင်အောင်လို့သူတို့မိဘတွေခေါ်ပြတယ်ပွဲလေးနော်မီဒီယာလည်းကြည့်လို့ရတယ်ပွဲလေးဒါလေးပါတက်တက်ချင်းနှစ်ပတ်မှသင်တယ်နောက်တပတ်မှကားရိုက်ပြီးတယ်နောက်နှစ်ပတ်ပြန်ပြီးတော့စာသင်တယ်တလားပြေးသွားတယ်ဆိုလို့ရှိရင်တော့ဒါသင်တန်းဆင်းတယ်ဒီကလေးတွေနဲ့ character မိတဲ့ဟာမျိုးဆိုလို့ရှိရင်တော့ခေါ်ရိုက်မှာပေါ့လေ character နဲ့လိုက်မဲ့ဟာဇာကားတိုင်းပဲခေါ်ပြီးတော့character မမိဘဲနဲ့ဟာမျိုးတော့ခေါ်မဆုံးပါဘူးဟို character လည်းမိမယ်ဒီနေရာမှာလည်းသူနဲ့လည်းလိုက်တယ်ပြုတ်တယ်ဆိုလို့ရှိရင်တော့ဒါကတော့ထကြမကွာခေါ်ရိုက်မယ်ဆိုတော့ပြင်းကျင်းနေပေါ့ခုံးဒါကိုရတဲ့အသက်ရွယ်ရပြီလေဒီတရုတ်ဆောင်ရဲ့သင်တန်းမဟုတ်တော့တရုတ်ဆောင်ပညာသင်တန်းပညာကိုပေးတာပညာပေးတယ်ဆိုတော့ကဒီရှေ့မှာတင်ဟာလာ dialogue ကလေးပြောတတ်လို့ဒါတရုတ်ဆောင်မဟုတ်ဘူးကင်မရာရှေ့မှာနေရမယ် position ကင်မရာ work ကနော်ဖလိုက်တယ်ဒီခုနတော့ကမင်းတို့ဒီအခုဟာတွေက zoom lens တွေကလာအခုဟာ prime lens နဲ့အကုန်လုံးရုပ်ရှင်ရိုက်နေတဲ့ခါကြတော့တဏျာနဲ့တဏျာရွှေ့တာနဲ့တင် focus ကဝါနေဒီ focus ရှင်မှာဝါအဝါမခံမနဲ့ဒီ focus ရှင်နဲ့ပဲဒီဇလန်းကိုတိဆောက်တဲ့အတွက်ကြောင့်ဒီ focus ရဲ့အနေအထားမှာဒီကိုမျက်နာဘလို့နေရမယ်ပြုရမယ်ဒါလို့ပေါ့ position နေထား last position ဆိုဘလို့နေရမယ်ဆိုဒီဒါလို့ position နေနဲ့ဘယ်စကားမှာအသက်ရှိမယ်ဘယ်စကားမှာအသက်မရှိဘယ်စကားမှာဒေါသထွက်ရင်ဘလို့နေရဆိုတော့ဒါလို့ဟာမျိုးတွေပဲသင်ပေးတာပါဟိုစကားပြောသင်တဲ့သင်တန်းတော့မဟုတ်နော်အမှုရာဘလို့လုတ်တယ်ဆိုတော့ပညာသင်တာမို့ဒါကြောင့်မို့ practical လုတ်ပြီးတော့ဇိုက်ကွင်းတွေပါခေါ်သွားပြီးတော့มาသင်ပေးတာပါလေစာတွေနဲတယ်เนาะအဲ practical များအောင်ဟာလာကိုပိုင်းကင်မရာတွေရှိထားရတယ်အဲ့ဒီဟာတွေနဲ့ lens တွေအကြောင်းတွေပြောပြရတယ်เนาะဘယ် lens ကြီးဘလို့အသုံးချရတယ်ဟာလာအယုတ်တစ်ခုဟာလာအရေးကြီးတဲ့ tempo ဆိုဘယ် lens ဆင်ရိုက်မယ်ဘာညာဒီလိုအမျိုးစားတွေအစားပါအဲ့လိုဟာမျိုးလေးတွေကအကုန်လုံးအကြမ်းအကြအသင်ပေးတာပါဒီနိုင်ငံသားလိုပေါ့စာနဲ့တွေ့ပြီးတော့မှစာတွေများများကြီးပေးရတဲ့သင်ခန်းစာမျိုးဟိုဒါရိုက်တာသင်တန်းမျိုးမဟုတ်ပါဘူးဘက်ဆောင်အားလုံးကောင်းသွားလို့အောင်မြင်လာပါနော်ဆရာကောင်းလို့လည်းမဟုတ်ဝိထုကောင်းလို့လည်းမဟုတ်ဘူးဝိထုလည်းပြင်ရတာပဲတရုပ်ဆောင်လည်းဟာလာဟိုသင်ပေးတဲ့အတိုင်းမှာအကြမ်းအကြနဲ့လုံနိုင်ပြုနိုင်တယ်ဖြစ်ရတာကြတော့အားလုံးပဲပေါင်းစုံကောင်းလို့ဇာကားတကားအောင်မြင်လာပါဆရာကြောင်လည်းမဟုတ်ဘူးဝိထုကြောင်လည်းမဟုတ်ဘူးတယုတ်ဆောင်ကြောင်လည်းမဟုတ်ဘူးတင်းမွတ်ကောင်းလို့သူတို့ကဘယ်သူခေါ်ဘယ်သူရိုက်ပေါ့လေ
အောင်မြင်တယ်ကြားသွားလို့ရှိရင်ပီတီလေးဖြစ်တာလွယ်လို့ကျန်တာဘာမှမရှိအောင်သင်တန်းသင်ရတာမဆဲဆိုအောင်ရုပ်ရှင်ရရတာဆဲဆိုရတယ်တတ်စေခြင်းနဲ့ဆန္ဒကများနေတဲ့ခါကြတော့လေဟိုသူတို့ဒီဘက်တွဲဖက်ပြီးတော့ဒီကကင်မရာနဲ့မပါသေးတဲ့ခါကြတော့ဟုတ်လားဟိုတီတီငင်ငင်နဲ့ကောင်းကောင်းမွန်သင်လို့ရတယ်အာကင်မရာရှင်းနဲ့ဘာညာရောက်လာပြီဆိုလို့ရှိရင်တော့ဟလာစူရဲဆဲနဲ့သင်ရတာဒီလိုသင်နေတာကတော့အေးအေးဆေးဆေးနဲ့သင်လို့ရတယ်ခက်ကကွာသွားပြီလေဆရာတို့ခက်တော့ဆိုဟလာဒူးတောင်အောင်ကြောက်နေရတာလေတဖြည်းဖြည်းနဲ့ခက်တရကွာတော့ခု40လောက်ကြာတော့ဒီခုဒီကလေးတရတုံတဖြည်းရဆရာရှိမှတော့အားလုံးယူသေးတာပဲနော်သူကဆိုအပြင်ကြမှာကွယ်ရကြမှာလှုပ်ချင်တာလှုပ်ကြမှာဒါကတော့ကိုယ်နဲ့လည်းမသိတော့ရိုက်ကွေးပေါ်ကြရင်တော့ကြောက်တယ်ကြံတဲ့နေရာကြတော့သူတို့ကဆရာကိုတငယ်ချင်းလိုပဲပေါင်တာကျွန်တော်ကစေတနာနဲ့စေတနာနဲ့ပဲဇက်ကအလို့ပေါ့ဟိုကကိုပြောတာကိုအကြမ်းမကြမလုပ်နိုင်လို့တခါလေးစိတ်ကဟာလာဘာညာဆိုပေါ့ကွာမင်းဘာပဲကွာညာပဲကွာဆိုဒီလိုလေးပြောလိုက်တာပါစိတ်ထဲဘာမှမရှိဘူးဇက်ကအာဒီအာဘာဘာခေါ်လဲဝတီဖြစ်နေဝတီဖြစ်နေတဲ့ဘလူဖြစ်ဖြစ်အဲ့လိုပေါ့အဲ့တချို့တွေကြတော့လေကိုကရိုက်နေရတယ်မစဲရင်သူတို့အိုင်ဒီသူတို့မကောင်းတော့ဘူးဆိုပြီးတော့စိတ်မကောင်းဖြစ်ပြီးတော့ဆရာဘာလို့မဆဲတာလဲ။အော်အဲ့လိုဟာမျိုးကြီး။အဲ့လိုလေးကြီးကိုဆရာမှပြောခံရတယ်အဲ့လိုပါ။ဘီယူနာသောသောပါပဲဘလူကိုမဆို။ပြီးရင်ကြံတဲ့နေရာမှာပြန်ပြီးတော့နေဒါပဲလေကားရပြီးသွားရင်တငယ်ချင်းလိုဖက်ပေါင်းတာဟုတ်တယ်မလား။အဲ့ဒါလွတ်လပ်တာပေါ့။ကိုမှာတန်ရှင်မရှိတော့ဘူးပေါ့။ဟုတ်လား။ကိုတန်ရှင်ရှိနေအသက်အရွယ်ရဆိုသွေးတိုးနေတာတော့ပါတော့။မရှိတော့ကားရပြီးသွားရင် very happy ပဲအကုန်လုံးအဲသူတို့နဲ့ဟလာဘယ်သွားမလဲသွားမလားတောက်တိုင်းတောက်မယ်စားတိုင်းစားမယ်ဒီလိုအမျိုးလေးတော့ဒါကတော့ရန်ဖာရန်ကတော့သွားရတာပေါ့ဖလင်းရိုက်တဲ့ခစ်မှဂျုံတဲ့လူမှဆရာတို့လိုနေဘူးမှာဖလင်းခစ်မဂျုံဘူးတဲ့အတွက်တဲ့လူတွေကဒီခစ်ကနေဓာရီကကတ်ထဲမှာလीဟုတ်တယ်မလားဓာရိုက်ပြီးဆရာဓာပြီးတာနဲ့အိမ်ရောက်သွားပြန်ဖြတ်လိုက်အလကားပဲလीဟုတ်တယ်ပြက်သွားတာပဲလीကိုမဖလင်းကိုရွှေနဲ့ဝယ်ရတာဒီဖလင်းပြက်သွားရင်လှုပ်ပလိုက်ရုံပဲဟုတ်တယ်မလားကိုတော့ကဒါဒီတကွက်တော့ကကိုဟောလာဖလင်းရီတလိတ်ကို35ကျပ်ပဲပေးရတာတကွက်ကိုတကြံလုံးတော့ကြာ35ပုံပဲပွာပါတာဒီဘတ်တင်ကိုမနှိပ်ရဘူးတကွက်နှိပ်လိုက်လို့ပြက်သွားရင်တကြက်တုံတောင်းအယုတ်ကိုဟာလာဒီမှာအပါချာကောစပီကောဒီကဟောလာအကုန်လုံးကမှန်သလားပြုတ်သလားရိုက်သေးချာမှရိုက်လိုက်မှဒီဖလင်းဆေးလို့အယုတ်ပေါ်မှာတံမိုးရှိတာခုဟာတွေကကတ်စနစ်တွေဆိုတော့ပြက်သွားတယ်ပြန်ဖြတ်လို့ရတယ်ဆိုတော့ခေါင်းထဲမှာရှိတဲ့အတွက်ကြောင့်ဆရာတို့လူတွေမရှိတော့ဘူးဆရာတို့တော့ဒီဟာကလဲတောင်မှာ1 2 3 4 action ဆိုဒီလိုပြေးရတာနော်ဖလင်းတံမိုးထားရတာအဲ့လိုမျိုးတံမိုးထားရတဲ့ခင်မာကဒီဖလင်းမှာအယုတ်တယုတ်ရဖို့ဆိုတော့ rehearsal အများကြီးလုပ်ရတာပြုတ်လုံအောင်တေးကြပြီနော်တေးကြပြီဆိုတော့မှကင်မရာတွေမီးတွေဟုတ်တယ်မလားကိုမင်းသမီးတွေဆိုတာကနော်အလကားတွေမိကပ်ကိုတလူပေါ်တော့ကမင်းသမီးတွေကမီးစုံဆိုတော့မှဖြောင်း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 မီးတွေထွန်းတော့မှမှန်ကြည့်ပြီးတော့မှဒါမျိုးလုပ်တာနော်ခုခေတ်ကလေးတွေကမရှိဘူးဘာဖြစ်လဲဆိုတော့ဒီကင်မရာရှိတဲ့ကပ်ကြီးခုဖလင်းဖြစ်သွားကြည့်လိုက်ပေါ်ခြင်းပေါ်တော်ခြင်းဒီလိုလဲလာမရိုက်တော့ဒီပေါ်မှာလေးစားတယ်ကင်မရာပေါ်မှာလေးစားတယ်ဒီဖလင်းပေါ်မှာလေးစားလိုက်တဲ့အတွက်ကြောင့်ဒီအလုတ်ကတည်တည်သားနဲ့ဆရာတို့တတ်တယ်ဆိုတော့ဒီဖလင်းမှာဖြစ်ခဲ့လို့တတ်တာနော်ခုဘယ်မှာဇာလန်ရဲ့သမီးရဲ့ဟုတ်လားကလက်ထွက်သွားပြီးတာနဲ့ဒါလိုက်တာကကကပြန်ရိုက်မယ်တိတ်1တိတ်2တိတ်3တိတ်4တိတ်5မရှိဘူးဆို6ခု10ခုအများဆုံးရှိတယ်ရှိတဲ့အခါကျတော့ဒီဟာကိုအက်ဒီတာကိုပေးလိုက်တဲ့အခါလဲကြာပါဘောဒီ raw တွေသူပြန်ရှာတဲ့ခါကျတော့ raw ရှေ့တွေနောက်တွေရှေ့တွေနောက်တွေတကယ်တော့ final ရိုက်ထားတဲ့ cut ကသူလည်းခေါင်းစားသွားပြီ re နဲ့ကြည့်နေရတော့ဟိုကဟိုတော့ကဆိုလို့ချင်းဘာကြောင့်ရွှေရှင်ကောင်းလဲဆို rehearsal များတယ်တကတ်ဆိုတကတ်အပိုင်ရိုက်လိုက်တာနော်ဖလင်းကိုနှမျောတဲ့အတွက်တံမိုးထားတဲ့အတွက်ခုဒါတွေကတကယ်လို့များခုဒီဟာတွေကဖလင်းလိုတံမိုးထားရင်အဲ့ဒီပုံမှာလေးစားရင်အမှုပညာပေါ်မှာလေးစားသွားပြီဒါပဲဟုတ်တယ်မလားဆရာတို့ကဖလင်းခစ်ကိုမှီခဲ့လို့ဖလင်းကိုမှီခဲ့လို့ဖလင်းကိုတံပိုးထားခဲ့ရလို့ဟုတ်တယ်မလား
ဒီဖလင်ဘုံမှာခြေတော်ကလေးသွားတင်ပြီးပါရခံရတာခွမင်းပါရခံရတာအဲ့လောက်ထိတံမိုးထားတာအမှုပညာဆိုတာနော်သိပ္ပံလေးကြပါတယ်စူးစမ်းပါစူးစမ်းရင်စူးစမ်းတယ်လို့အောင်မြင်မှုရပါတယ်မလေးလာမလေးချင်းဘယ်နဲ့တော့ဒီအမှုပညာလောကဆိုတာကတော့မျှော်မှန်းလို့မရပါဘူးအားလုံးမင်္ဂလာပါကျမ်းမှာချမ်းသာကြပါ